ဒူဘိုင်းမှာကမ္ဘာအမြင့်ဆုံးအဆောက်အအုံ Get Khalifa ရှိနေပြီးအခုခါမှာတော့ကမ္ဘာအမြင့်ဆုံးဟိုတယ်ကိုပါတည်ဆောက်လိုက်ပြီးဖြစ်ပါတယ်။ကျယ်လေးဝင်းစင်းရှိတဲ့ဂျီဘိုရာဟိုတယ်ဟာအမြင့်ပေ356မီတာရှိလျားပြီးဒူဘိုင်းရဲ့လှပတဲ့မြင်ကွင်းတွေကိုအပြည့်အဝကြည့်ရှုလို့ရနိုင်မှာဖြစ်ပါတယ်။အဲ့ဒီဟိုတယ်ကို Air Alta Group ကလင်းနစ်ချာတည်ဆောက်ခဲ့တာဖြစ်တယ်လို့ဟိုတယ်အထွေထွေမန်နေဂျာ Jared Gosia ကပြောပါတယ်။အရင်ကကမ္ဘာအမြင့်ဆုံးစံချိန်တင်ခဲ့တဲ့ဒူဘိုင်းအခြေဆိုင်JW Marriott Marquis Hotel စံချိန်ကိုဂျီဘိုရာဟိုတယ်က355မီတာအမြင့်နဲ့လက်ရှိမှာစံချိန်ချိုးလိုက်တာလို့ကမ္ဘာဂရနစ်စံချိန်မှတ်တမ်းရဲ့ပြောကြားချက်အရသိရပါတယ်။ဟိုတယ်ကိုဖေဖော်ဝါရီ19ရက်နေ့မှာစတင်ဖွင့်လှစ်လိုက်ပြီဖြစ်ကြောင်းအခုလ21ရက်နေ့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ဒီသတင်းကိုခိုင်ဆန္ဒကျော်ကဘာသာပြန်ဆိုထားတာဖြစ်ပြီးတင်ဆက်သူကျွန်မစုဆန်းဆိုပါ။